ဟုတ်ဒီလိုပါပဲဒါတော့ကျွန်တော်ဝါသနာပေါ့เนาะကျွန်တော်18နှစ်သားတည်းကနေပြီးတော့ချက်ချင်းနေဝင်ခဲ့တယ်ပေါ့เนาะအဲ့အဲ့ရဆက်ခဲ့တဲ့ပိုးပါပဲအဲ့တော့ချက်ချင်းနေရနေတစ်ဆင့်တစ်ဆင့်ကျွန်တော်တို့ဟိုဒီလိုအခုရှင်နေထိကျွန်တော်လုံနိုင်သလောက်လုံနေတာပါပေါ့เนาะအဲ့တော့ဒီနှစ်ကတော့ကံကောင်းတာတစ်ခုကဟိုရေဟာအရင်နှစ်တည်းလောက်မကြီးလိုက်ဘူးပေါ့เนาะကိုဗစ်နဲ့ရေသက်တာနှစ်ခုပေါ့ရင်ဒီနှစ်မလွယ်ဘူးပေါ့เนาะဟိုရေကမကြီးဘူးမဟုတ်ပါဘူးကြီးပါတယ်တချို့ဒေသတွေမှာကြီးတယ်ဒါပေမဲ့အရင်မကြီးဘူးပေါ့เนาะပြီးတော့အခုဆိုရင်လည်းအရင်နဲ့မတူတော့တခုကတော့ဟိုအရင်တော့ဆိုရင်တော့ကျွန်တော်ရေပေးဆိုရင်ကျွန်တော်အများကြီးထွက်ရတယ်ဘာလို့ထွက်ရလဲဆိုတော့ကျွန်တော်ဒေသမှာသူ့ဒေသနဲ့သူနိုင်တဲ့အဆင့်မရှိသေးဘူးပေါ့เนาะအခုတော့ဘယ်လိုပဲဖြစ်လာဖြစ်လာအရင်ရတဲ့ပို့ပြီးတော့ပရိုက်တာအတင်းနေအကူကြီးကယ်ဆယ်ရေးအဖွဲ့တွေအများကြီးပေါ်လာတယ်ပေါ်လာတဲ့အတွက်သူ့ဒေသနဲ့သူနိုင်လာတယ်ပေါ့เนาะနိုင်လာတဲ့ခါမှာကျွန်တော်တို့တနေရာနဲ့တနေရာဟိုတိုင်းကျော်နေကျော်ကျွန်တော်သွားပြီးတိတ်လုပ်ပေးစရာမလိုတော့ဘူးဆိုတဲ့အဆင့်ဖြစ်လာတယ်ပြီးတော့ဒီနှစ်ကလည်းရေးပေးရနေတယ်ပေါ့เนาะကျွန်တော်ဆိုရင်လည်းဒီကိုဗစ်ဆဝင်နေရနေပြီးတော့ကျွန်တော်နေလိုက်တာအခုကျွန်တော်တလခွဲလောက်ရှိပြီကျွန်တော်အပြင်ကိုထွက်နေတာကျွန်တော်စက္ကန့်ရတယ်ကျွန်တော်အပြင်မှာသွားပြီးတော့ဟို PPE မဟုတ်ဖဲနဲ့ကျွန်တော်ကိုကျွန်တော်ဒါကျွန်တော်ကျူဝင်တယ်လို့ပဲပေါ့နော်တလခွဲလုံးဝကျွန်တော်ဒီဘက်မှာအဆက်ဆက်မရှိဘဲနေကြည့်တယ်ဘာလက္ခဏာမှမရှိတဲ့အတွက်ကျွန်တော်တို့ရေးပေးသွားရင်လိုရသွားအောင်ဆိုတဲ့သဘောနဲ့နေတာပါเนาะအဲ့တော့အဲ့လိုနေပေမဲ့လည်းအခုရေးပေးရမကြည့်တဲ့အတွက်ကျွန်တော်ဟလာမနေ့ရပဲစက္ကန့်ကိုလမ်းပြောတယ်ကျွန်တော်ဟလာကျွန်တော်တောက်ကြနေယုံကြည်ပြီးရင်တော့ကျွန်တော်စက္ကန့်ပြောင်းဝင်တော့မယ်လို့ကျွန်တော်ဟိုကပြောလိုက်တော့ဟိုအဲ့လိုပါပဲအဲ့လိုပြောတဲ့အချိန်မှာပဲမနေ့ကညပါဗောနော်မနေ့ကဆိုတော့ဒါ3ရက်နေ့မနေ့လို့ပြောရမှာပေါ့စန္ဒနာကြီးကလောက်မှာဖုံးလာတော့ဟိုကျွန်တော်တို့ဒီမွေးလူနာတယောက်အရေးပေါ်သွားခေါ်ခဲ့ရပါတယ်ပေါ့အဲ့တော့ဒီထဲမှာလဲဒီကျူဝင်နေတဲ့ထဲကနေပြီးတော့လဲကျွန်တော်တို့တချို့ဆိုလို့ရှိရင်ကျွန်တော်တို့ဟာလာနေမကောင်းလို့ဦးတက်ပေါက်လို့ဦးတက်ရောင်လို့အစာအိမ်ရောင်လို့ဟုတ်အဲ့ဒီအရာတွေအတွက်ကျွန်တော်တို့အစစ်စစ်စေယုံတွေကိုပို့ပေးခဲ့ရတာရှိသလိုပဲညကတော့ထူးထူးခြားခြားမွေးလူနာပေါ့နော်အဲ့ဒါနဲ့ကျွန်တော်ကိုအောင်ကျော်ဆန်းဆိုတာကျွန်တော်တို့ဒီဗိုလန်တီးယားတွေရဲ့ဦးစီးသူပေါ့နော်သူကလည်းလှမ်းပြီးဆက်တယ်ဒီရွာသားကြီးကျွန်တော်တို့စီဝါရေးတက်ကတူမှာထားတဲ့ကျူစင်တာနေပြီးတယောက်ရေးမွာပေါက်ပြီးတဲ့အရေးပေါ်မွေးလူနာမွေးရမယ်တဲ့သူလည်းအခြေအနေမှာရှိတယ်အဲ့တော့ကျွန်တော်တို့နဲ့မိတ်ဖက်အသင်းတွေကအဲ့ဒါတိရိမင်္ဂလာကျွန်တော်တို့ဒီမြောက်မြောက်တော်ကောင်ကအသင်းကိုအိုးဖြစ်ဖြစ်လွတ်ပေးပါတော့တောင်တကုံဖြစ်ဖြစ်အဲ့လိုတစ်ခုလွတ်ပေးပါပါဆိုကျွန်တော်ကြိုက်ကစားစခန်းကသွားရင်ဝေးတယ်ပေါ့နော်အဲ့တော့အမြန်ဆုံးလွတ်ပေးပါဆိုကျွန်တော်တို့ညာလွတ်ပေးလိုက်ပါတယ်လွတ်ပေးပြီးတော့မှသူကထပ်ပြောပါတယ်ဟိုဟိုမှာကဲလုတ်ပေးမဲ့လူမရှိဘူးပေါ့နော်ခလေးကမွေးပြီလားထွက်နေပြီလားကျွန်တော်လည်းသူလည်းယုံကနေမသိဘူးပေါ့နော်သူကလည်းဒီသူ့စခန်းကနေလှမ်းပြီးပြောရတာပေါ့နော်အဲ့တော့ဘယ်သူရှိလဲဆိုတော့နောက်ဆုံးတော့ကျွန်တော်ပဲတာဝန်ကျတယ်ပေါ့နော်ကျွန်တော်တို့ကချက်ချင်းဒီနီးပြဖြစ်ကျွန်တော်တို့သင်တန်းတက်ရောက်သင်ကြားတဲ့ထဲမှာကျွန်တော်တို့အရေးပေါ်ခလေးမွေးချင်းဆိုတဲ့ဒီဖွားရပညာရလည်းပါတယ်ပေါ့နော်ဒါအဲ့အတွက်ကျွန်တော်တို့တက်မြောက်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်ဆရာဦးကျော်စောကနေပြီးဟိုမင်းလိုက်ရမယ်ဆိုပြီးပြောတဲ့အတွက်ကျွန်တော်ညာ PPU ဝတ်ပြီးတော့ PPU ပြန်ဝတ်တယ်ပေါ့နော်တလအခွဲလောက်ရှိပါပြီအဲ့တော့ PPU ဝတ်ပြီးကျွန်တော်တို့လမ်းကနေဖြတ်လိုက်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရှေ့မှာကားပေါ်မှာ PPU ဝတ်နေ2ယောက်ပါပါတယ်နောက်ခန်းထဲမှာကျွန်တော်နဲ့မွေးလူနာနဲ့ပေါ့နော်ကျွန်တော်တို့2ယောက်အဲမှာတော့ကျွန်တော်တို့နိုင်တဲ့လောက်တော့ကျွန်တော်တို့ကဲလုတ်သွားတယ်ပေါ့နော်ကံကောင်းတာတစ်ခုကတော့မွေးတော့မွေးကန်ဒီအခြေအနေမှာပဲမဲ့ဟိုကားပေါ်မှာမမွေးပြစ်လိုက်ဘူးပေါ့နော်စေုံရအောင်ကျွန်တော်သွားခဲ့ရတယ်ပေါ့နော်ဒါကြောင့်ကျွန်တော် PPE ပြန်ဝတ်ဖြစ်သွားတယ်ပေါ့နော်ညာအဲ့ဒါအဲ့တော့ဟိုကဲလုံနေနေတယ်ပဲဟလာ तू ကဟိုကမလေးရှားကပြန်လာတာပါအဲသူခင်မုံကတော့ဟိုမှာကြံခဲ့သေးတယ်ပေါ့ तू ကဒီမှာကျူဝင်နေတာအဲပြည့်ဖို့ရှေ့ရပဲလို့တော့တယ်နော်ပြီးတော့လေဗရန်ကပါဟုတ်ကဲ့ပါ तू လည်းအခုလောက်ဆိုရင်တော့မွေးပြီးလောက်ပါပြီကျွန်တော်လည်းဖုန်းနံပါတ်ပေးထားခဲ့ပါတယ်ခက်ခဲရှိရင်ဖုန်းဆက်ပါပေါ့နော်ဒီလိုပါပဲကျွန်တော်အများကြီးကြုံရပါတယ်ပေါ့နော်ဒီကျူစင်တာမှာရန်ဖြစ်လို့ဆိုတာမျိုးလည်းကျွန်တော်ဆေးရုံပို့ခဲ့ရတယ်ကျူစင်တာမှာနေရင်းနဲ့ပဲကျွန်တော်တို့စိတ်ကျမ်းမာရေးကိုပို့ရတဲ့လူတွေလည်းအများကြီးပါပဲရှိပါတယ်ပေါ့နော်အဲ့တော့အားလုံးကဒီကိစ္စကြီးကိုဖြတ်ကျော်ကြရမှာပါအဲ့တော့အကောင်းဆုံးဖြတ်ကျော်နိုင်ဖို့တော့လိုအပ်တယ်ပေါ့နော်အခုလည်းကျွန်တော်တို့ဟလာကျွန်တော်တို့ရခိုင်ကနေပြန်လာပြီးတော့ကျူမဝင်သေးတဲ့သူတွေလည်းဟိုရှိတယ်ဆိုတဲ့ဟာကျွန်တော်ကြားသိနေရတယ်ပေါ့နော်အဲ့တော့အဲ့ထိဆက်ထားတဲ့လူတွေပေါ့နော်ဒါကြောင့်ဘာဖြစ်ဖြစ်ကိုဖြစ်လာပြီဆိုရင်ကုမိသားစုကိုကူးနိုင်ပါတယ်ကုမိသားစုကိုကူရနေပြီးတော့ကိုပါဝင်းကျင်တွေကိုထပ်ပြီးထိဆက်သွားနိုင်တယ်ပေါ့နော်ကိုနဲ့ထိဆက်တဲ့နေရာတွေပါအန္တရာယ်ရှိပါတယ်ဒါကြောင့်ဘာဖြစ်ဖြစ်ဖြစ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုကျူဝင်ပါပေါ့နော်ကျူဝင်လိုက်ပြီးတော့ဟလာယောဂရဲ့အခြေအနေကတေပြောက်မြန်မာပြည်မှာအများကြီးမရှိပါဘူးအခုချိန်ဒီ6ရောက်ပဲရှိတယ်လို့ကျွန်တော်သိရပါသေးတယ်အဲ့တော့အသေးပြောက်တော့နည်းပါတယ်ပေါ့နော်ဒါပေမဲ့မဖြစ်တာတော့အကောင်းဆုံးပေါ့မပြန်ပွားတာတော့အကောင်းဆုံးပေါ့အဲ့အတွက်လည်းအလုံးဝိုင်းပြီးတော့နိုင်ငံတော်ကချမှတ်ထားတဲ့စီကံနေနိုင်ငံတော်ကချမှတ်ထားတဲ့လိုက်နာရမယ်ဟာလှုပ်ဆောင်ရမယ်ဟာဒီအလုံးတိတိကျကျလိုက်နာလှုပ်ဆောင်ရင်းနဲ့ပဲဒီကိုဗစ် -19 ကိုကျော်လွှားနိုင်ကြပါသေးပေါ့နော်ဟုတ်ဟုတ်စပြီးထွက်တဲ့ဟိုကကျွန်တော်ခွင့်တောင်းခဲ့တာပေါ့နော်ကျွန်တော်တော့သွားမယ်ဒီအလုပ်တွေလုပ်မယ်ပေါ့နော်လုပ်မယ်ဆိုပြီးတော့မှ
เราต้องก็รอจนเราคุ้มอยู่บ้านเลยปะเนาะแต่ไม่จนเราเองยังลามาขังปะเนาะแต่ไม่จนเรายีบีจังเองยังนี่ไม่สุดเลยสิมาเราจนเราพูดมาสักครั้งมาจนเราเบ้มามาช่วยเป็นขันตะขันตะมาไปจนเราหนีบีร้อจนเราเนสเตียหนีบีร้อมาจนเราเองจนเราพียงเงียบปะเนาะไอ้ยานี่พียงอะไรเองมาจนเราถ้าลากเวลาสีตัวอีกปะเนาะอุ้ยจนเราสักมันนั่นเพียงยันนี่สุดจนเราสักครั้งพียงวันปีปะเนาะแต่แม้จอดีแล้วเราเองรู้มั้วฟงพิโอโลยาเลยวิดีโอก็พิโอโลยาเลยส่วนใหญ่เราเองได้ใช้เนาะมีอะไรบ้างไปบ้างเนาะเราสักครั้งมาเนี่ยได้เข้ามาเราล้วนที่ใหญ่เราส่งไปบ่กูเล่าดีกูเล่าเนี่ยใหญ่ไปกูมีด่าดูล้วนเนี่ยกูดูมาเลยล้วนเนี่ยเราล้วนที่ใหญ่ชิจะล้วนเนี่ยบ่เนาะถามไปเขาลูกท้ายแม่ล้วนที่เราชิจะไปเลยโอเคป่ะมาเท่ากันเราเนี่ยเข้มยิ่งยิ่งก็ได้จับไปบ่เนาะไปเราถ้าจับไปแล้วส่วนเราม่งช่วยยี่สูบีดูว่ายังตรงว่าไม่ต้องมีดูว่าถ้าทำบูมพี่เข้ามาม่งช่วยยี่ส่วนนั้นไม่ได้ลูกเขยเราไอ้ที่จะโนรียาบางนามาเรื่องลูกเขยเราบ้าเข่งเงาเราบ้าเนาะเราเลยอู้เลยเลยเชื่อยุ่งแต่ยาเราทุกจโนดีฟงสบาร์เลยจะไม่จโนเชื่อยุ่งไม่ยากเขยกูเนาะบารุไม่ยากเขยกูเลยสุดว่าจโนไอ้เชนว่าโอ้สักครั้งมาไปจโนสี่นิดเดียวสุดว่าจโนตีมันตัวจริงกูเนาะเบลูมาบัดจโนรู้ว่าพอเสด็จลูนาออกที่ซาลูนาเรียวจโนรู้ว่าที่ตัวนี้ยาได้ขาดจโนแต่แม้อันแกซ้องเนี่ยอาคาจ้ะเนาะจนว่าไอ้มาจูဝင်ပြီးသူတော့ဗောเนาะကိုယ့်ကိုပဲ21ရက်စက္ကန့်မှာပဲဘယ်မှမထွက်ပဲနေလိုက်ပြီးရဲ့ဗောကျွန်တော်အိမ်ပြန်သွားပြီးနေတဲ့အချိန်မှာပဲဖုန်းဆက်တဲ့တော့ကျွန်တော်ကူညီပေးနိုင်권ရခဲ့တယ်ဗောเนาะအဲ့တော့အန်ကဲနိုင်ဦး तू ကကိုယ်ကြီးဘသူ့မှာအတိမပေးခြင်းဘူး तू နေချင်းပြီးလှုပ်ချင်ပါတယ်ဆိုတော့ကျွန်တော်လည်းဒါပါပဲကျွန်တော်စာနေသိဘသူ့မှာလည်းကျွန်တော်အကြောင်းမကြားပဲနဲ့အမရဲ့ဆန္ဒတိုင်းကျွန်တော်လုပ်ပေးခဲ့တာဗောเนาะဒါကြောင့်ကျွန်တော်တို့နေချင်းပြီးအောင်ကျွန်တော်တို့တကြိုပေးနိုင်ခဲ့ပါတယ်ဗောเนาะဟုတ်โอเคป่ะด่าတော့ဟိုမထဲဆိုလို့ရှိရင်ဒါအဖေကိုနောက်ဆုံးအချိန်ထိတည်းသူ့မှာပြုစုခွင့်ရတယ်လေဟလာကိုနိုင်တဲ့လောက်လဲသူလုတ်ပေးခွင့်ရတယ်ပေါ့နော်ဒီလိုလုတ်ပေးခွင့်မရတဲ့လူတွေအများကြီးပါပဲဟလာအဲ့တော့ကိုကတော့ကိုနိုင်တဲ့လောက်လုတ်ပေးခွင့်ရတဲ့အတွက်ဟိုဆုံးရှုံးလိုက်ရတော့မှန်တယ်ပေါ့နော်ဒါပေမဲ့ဖြေသာပါသေးတယ်ပေါ့နော်တချို့အဲ့လိုတော့မှပြုစုခွင့်မရဘဲနဲ့ဆုံးမသွားတဲ့လူတွေလည်းမိသားစုတွေဟလာရှိချက်ပါတယ်ပေါ့နော်အဲ့လူတွေဆိုင်တော်ပါသေးတယ်ပေါ့ဟိုကျွန်တော်အဲ့လိုမျိုးမကြုံပါသေးလို့ကျွန်တော်ပြောတာမဟုတ်ပါဘူးကျွန်တော်ဒီလေအဖေရောမေရောရှိနေပါသေးတယ်ဒါပေမဲ့ဒီလမ်းကတနည်းကြုံမှုကြုံရမယ်လမ်းပါအဲ့တော့ကိုယ်လေတစ်ချိန်ကျရင်ကိုမိဘတွေကိုဆုံရှုံဆုံးလွတ်လိုက်ရတာတခုကိုကြုံတွေ့နိုင်တယ်လို့ကိုမိဘတွေကကိုယ့်ကိုပြန်ပြီးတော့ဆုံရှုံဆုံးလွတ်လိုက်ရတယ်ဆိုတာမျိုးလေကြုံနိုင်ပါတယ်လူဆိုတာမွေးလာကလေးကတည်မဲဆိုတဲ့နောက်ဆုံးဇက်သိန်းခံတခုကိုလူတိုင်းသွားနေကြရတာပေါ့နော်အဲ့တော့ကျွန်တော်တို့လေဘသူကအရင်သွားမယ်ဆိုတာပြောလို့မရဘူးအားလုံးကတော့ဒီလမ်းကိုရှောက်နေကြရတာပေါ့နော်အဲ့တော့ရှောက်နေတဲ့အချိန်မှာအကောင်းဆုံးဘာတွေပေးဆက်နိုင်မလဲကိုယ့်အတွက်ကိုမိသားစုအတွက်ကိုပတ်ဝန်းကျင်အတွက်ပြီးလို့ရှိရင်အဲ့ဒါလူမှုလောကအတိုင်းဝိုင်းအတွက်ပေါ့နော်ငါကဘာမြေကြီးအတွက်ပေါ့အဲ့တော့ကျွန်တော်တို့နိုင်တဲ့လောက်ကျွန်တော်တို့ပြန်လဲပေးဆက်ခြင်းနဲ့ကဘာမြေကြီးကိုကျေးဇူးဆက်ခြင်းအဖြစ်နဲ့ပဲကျွန်တော်တို့နောက်ဆုံးခရီးကိုသွားနေကြရတာပဲပေါ့နော်အဲ့တော့အနည်းဆုံးတော့ကိုမိသားစုအတွက်တော့ကျေးဇူးဆက်နိုင်ပါစေကိုပတ်ဝန်းကျင်ကိုအတိုင်းဝိုင်းဒီတဲ့ပူလာရင်တော့လူလောကကြီးတစ်ခုလူအတိုင်းဝိုင်းတစ်ခုအတွက်ပေါ့နော်အဲ့တော့တတ်နိုင်ဆုံးအကောင်းဆုံးသွားမယ့်လမ်းဖြစ်အောင်နောက်ဆုံးခီးကိုအကောင်းဆုံးပြင်ဆင်ထားဖို့ပဲလိုပါတယ်အဲ့တော့မထက်လေအမငယ်ပါနဲ့ဟလာဒါဆိုမထက်မှာအဖေးတင်မဟုတ်ပါဘူးအခြားပြည့်သက်တွေလည်းအများကြီးရှိပါသေးတယ်အဲ့တွက်လည်းမထက်အဖေးကိုမထက်ပြုစုဟလာလိုက်ရတယ်လို့မထက်ပါဝင်ချင်းမှာရှိနေတဲ့မထက်ရဲ့မိတ်ဆွေတွေမထက်ရဲ့ပြည့်သက်တွေအားလုံးတွေလည်းမထက်လို့ပြည့်ကြတယ်အများကြီးရှိနေဦးမှာပါအဲ့တွက်လည်းလှုပ်ပေးနေတယ်လို့ကျွန်တော်မျှော်သိပါတယ်ထပ်ပြီးတော့လည်းပို့ပြီးလှုပ်ပေးပါလို့လည်းကျွန်တော်ကမေတ္တာရက်ခံချင်ပါတယ်ဟုတ်ဟုတ်ကဲ့ဖြစ်ပါတယ်ခင်ဗျမထက်ကတော့ तू ဟိုသူစိတ်မာတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုဗစ်ကကျွန်တော်တို့တနိုင်ငံနဲ့မဟုတ်ပါဘူးတကဘာလုံးမှာဖြစ်နေတဲ့ကာယရောဂါကြီးတစ်ခုပေါ့နော်ဘာကြောင့်မဲဖြစ်လာဖြစ်လာဘသူကြောင့်မဲဖြစ်လာဖြစ်လာကျွန်တော်တို့တွန်းလန့်ရင်ဆိုင်ရတော့မဲ့ကပေးကြီးတစ်ခုဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီကပေးကြီးကအမြဲတမ်းကျွန်တော်တို့နားမှာရှိနေတော့မဲ့အခြေအနေမှာရှိတယ်ပေါ့နော်လုံးဝပျောက်သွားအောင်အပိပြတ်ခြေမုံးလို့ရမှာတော့မဟုတ်တော့ပါဘူးဒါကြောင့် तू နဲ့ထိတွေ့နေထိုင်ရတယ်ကျွန်တော်တို့မှာရင်တော့ရှိတဲ့ဟာငှက်ဖျားတို့ကျွန်တော်တို့ဝင်ယောဂါတို့အဲ့ဒါတုတ်ကွေးတို့ဆိုတဲ့ virus မျိုးတွေလို့ပဲသူကအမြဲတမ်းရှိနေတော့မှာအဲ့တော့ကျွန်တော်တို့ဒီကိုမကူးဆက်အောင်မပြန်ပွားအောင်နော်နိုင်ငံတော်ကချမှတ်ထားတဲ့စည်းကမ်းတွေနိုင်ငံတော်ကနေပြီးထုတ်ပြန်ထားတဲ့ဟလာတဲ့စည်းကမ်းတွေအားလုံးကိုလိုက်နာပြီးတော့အကောင်းဆုံးနေထိုင်ခြင်းအဖြစ်နော် covid 19ယောဂါကဆိုးကြီးကနေကျော်လွှားနိုင်ကြပါသည်တနိုင်ဆုံးကျွန်တော်တို့ကဘေးကြီးကနေပြီးတော့ပိုပြီးကင်းဝေးတဲ့ကဘာကြီးဖြစ်ပါစေလို့ဆုတောင်းပါတယ်ဟုတ်